Hello, Mingla. JDC, ya, Minima. Today, Spring and VC John will set up your domain. And did you copy me, John, or the controller method, the return type, the John, general, be on the one. Controller method, the solution, general, the browser, the request lab, VHMA, or the controller, the request may be on Pilome. ပြီးတော့နောက်ပိုင်းမှာကျွန်တော်တို့ဒီကွန်ထရိုလာနေပြီးတော့ဒီမက်ဘလူလို့ရတဲ့ဒီကွန်ထရိုလာမက်သက်ကိုပေါ့နော်ကောပီးခေါ်ပါလိမ့်မယ်ပေါ့နော်အဲအဲ့ဒါလို့ကွန်ထရိုလာကိုကောပီးတဲ့အချိန်မှာအဲကွန်ထရိုလာမက်သက်လေးထဲမှာရှိတဲ့လုံးဆောင်မှုတွေကိုလုံးဆောင်ပြီးတဲ့အချိန်မှာအဲဒီဘယ်လိုပြောမလဲဒီ အဲ့ဒီလိုရတဲ့ကွန်ထရိုလာမက်သက်တွေရတဲ့ဆိုလို့ရှိရင်ဘယ်ရောက်တာမလဲဆိုတော့စပရင်ဖရိမ်ဝတ်ကိုရောက်တာပါမယ်အဲစပရင်ဖရိမ်ဝတ်ထဲရောက်တဲ့အချိန်မှာဒီရတဲ့တန်ဖို့အသုံးပြုပြီးတော့ပါလုပ်နေတယ်လဲဆိုတော့ကျွန်တော်တို့သိရှိနေခြင်းဒီကွန်ထရိုလာမက်သက်တွေရတယ်ပြီးတော့ဘာတွေပြန်လို့ရတယ်လဲပေါ့နော်ဆိုတော့ကျွန်တော်တို့လေ့လာနိုင်မှာဖြစ်ပါတယ်ပေါ့နော်အဲနောက်ဆုံး
file ကိုပဲကျွန်တော်ရှင်းရှင်းပြပြီးတော့ကျွန်တော်သွားလာပြီးတယ်ပြီးတော့ request လာတယ်ဒီ handler နဲ့ mapping လုပ်တယ်ပြီးတော့မှသက်ဆိုင် controller ကိုခေါ်တယ်အဲ controller လေးတစ်ခုခုပြန်ပေးလိုက်မို့အဲပြီးလိုက်တဲ့ခါမှာသူက view ကို resolve လုပ်ပြီးတော့အဲရလာတဲ့ view ကိုပြန်ပြီးတော့ပြန်ပြလိုက်မို့အဲ controller လေးရောက်မှဒီ controller method ကနေပြီးတော့ဗောနော်အဲ controller ပြောင်းပြကျွန်တော်ဒီ streamer ဆို dispatcher sublet လို့ခေါ်တယ် front end controller ရှိတယ်အဲပြီးတော့ကျွန်တော်ရဲ့ controller လေးတွေရှိတယ်ဗောနော်ဒီdispatcher sublet တွေကိုအကုန်လုံးရောက် request တွေအကုန်လုံးရောက်ပြီးတော့မှသက်ဆိုင်ရာ controller ကို controller နေပြီးတော့ model တို့မှတစ်ခုခု logical view name ကိုပြန်ပို့ပေးရမှာဖြစ်တယ်ပေါ့နော်အဲဒီ view name ပုံမှန်မူတည်ပြီးတော့ view name ချိန်မလားပေါ့ return ပြန်တဲ့ချိန်မှာကျွန်တော်တို့အနေထားက view ကိုပို့ပြပေးနိုင်တဲ့ tempo တစ်ခုခုတော့ပြန်ရမှာပြအဲဒါကြောင့်အခု rest တွေဘာတွေလဲပါလာတဲ့ချိန်မှာဒီ response body ဆိုတဲ့ annotation နဲ့လည်းပြန်လို့ရပါတယ်အဲ response body ဆိုတဲ့ demand နဲ့လည်းပြန်လို့ရတယ်ပေါ့နော်ကျွန်တော်ထားပါတာရီကကျွန်တော် risk ခံရတော့မှပြောပါမှာပေါ့နော်အဲကျွန်တော်ဒီတစ်ခေါက် MP ဆိုလေးတာကမှ return type ကိုကြည့်နေရမှာ response body ကိုခဏခြံထားပြီးတော့ကျွန်တော်ဘာတွေပြန်လို့ရလဲဆိုတာကိုလေ့လာကြအောင်ပေါ့နော်အဲဒီမှာကြည့်မယ်ဆိုလို့ရှင် controller တွေကနေပြီးတော့ dispatcher sublet front end controller ပြန်ပေးဖို့လိုတာကဘာတွေလို့လဲပေါ့သူလုံးဝမဲ့လို့ဒီလုပ်နေပြီးပြီးလုပ်ပြီးတဲ့ခါမှာအဲသူ့အနေနဲ့ model ကတော့ထားပါတယ် model နဲ့ view နဲ့ပေါ့နော်အဲ့ဒါကိုတောင်းပြီး dispatcher sublet ကိုပြန်ပို့ပေးဖို့လိုတယ်အဲ့ဒါသူ့ return type နေview ရှာတွေ့နိုင်တဲ့ logical view name ကိုပြန်ပေးလို့ရနိုင်တယ်ပေါ့နော်ဒါမှ dispatcher sublet တွေကနေပြီးတော့ view name ပုံမှာယူပြီးတော့ to be view မှာတပ်ပြန်ပြပေးရမှာလေဆိုတော့ view list preserver တို့ပြီးရှာပေးနိုင်မှာဖြစ်တယ်ပေါ့နော်နောက်တစ်ခုက modern view ဆိုတဲ့ object ကိုလည်းပြန်လို့ရတယ်အဲ့ဒီမှာ view အတွက်ကိုရှာပေးတွေ့နိုင်တဲ့ logical view name ကိုထည့်ပေးသွားမှာဖြစ်တယ်ပေါ့နော်အဲ့နောက်တစ်ခုကတော့ view name ကိုမပေးခဲ့ဘူးဆိုလို့ရှိရင်ပေါ့နော်အဲမပေးရဘူးဆိုလို့ရှင်တော့ကျွန်တော် URL ကနေပြီးတော့သူကနေပြန်ပြီးတော့ view resolver ကနေပြီးတော့ဟို bay view ကိုတော့ပြန်ရှာပေးရမလဲဆိုပြီးရှာပေးနိုင်မှာဖြစ်တယ်။အဲဒီ resolving view နဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ခန်းနေကြာမှာပြန်ပြီးတော့အသေးစိတ်ပြောပြပါမယ်။ဒီကတော့ spring boot ဆိုသုံးပြီးတဲ့နေရာဖြစ်တဲ့အတွက်ကျွန်တော် time rate time leaf ရဲ့အဲ time leaf ရဲ့ template ဒီ view resolver ကိုပဲကျွန်တော်သုံးပြသွားမှာဖြစ်တယ်ပေါ့နော် default ဆိုလို့ရှင်အဲ့ဒါသုံးနေတယ်။နောက်မှနောက်ခန်းနေကြာမှာကျွန်တော် customize လုပ်ချင်တယ်ပေါ့နော်။အဲဒီ view resolver ကို change လုပ်တာဘယ်လိုလုပ်မလဲပေါ့ဆိုတော့ပါဆိုကျွန်တော်တနည်းအားမှာ type view နဲ့သုံးမယ်တနည်းအားမှာJSP နဲ့သုံးမယ်တနည်းအားမှာအဲကျွန်တော်တို့ဒီ Jasper report လိုဟာမျိုးတွေ view တွေသုံးနိုင်တယ် XML တွေပါထုတ်ချင်တယ် print PDF ထုတ်ချင်တယ်ဆိုရင်လုပ်ပုံလုပ်နေကြအဲ꿰လာတော့မှဖြစ်တယ်ပေါ့နော်နောက်ခဏကြာမှကျွန်တော်အဲ့ဒါတွေကိုပြောပြပြောမယ်ဒီတစ်ခေါက်တော့အဲကျွန်တော် time leak ကိုပဲအဓိကထားပြီးတော့အသုံးပြုသွားကြရအောင်ပေါ့နော် okay အဲဒါဖြင့်ကျွန်တော်တို့ဒီခန့်မှာကျွန်တော် return type နဲ့ပေးနိုင်တာကအားလုံးပေါင်း3မျိုးရှိတယ်လို့မကြည့်အောင်ပေါ့နော်ပထမဆုံး string ကိုတန်ဖိုးပြန်တဲ့ controller method ရှိနိုင်တယ်နောက်ယူ modern view ဆိုရဲ object ကို return ပြန်ပေးနိုင်တဲ့ဒီ controller method ရှိနိုင်တယ်နောက်ပြီး return တန်ဖိုးကိုမပေးဘဲနဲ့ void ဆိုပြီးပေးတဲ့တန်ဖိုးရှိနိုင်တယ်အဲ return တန်ဖိုး void လို့ပေးလိုက်လို့ဆိုတော့သူက void down လို့လို့ရှင် view name ကိုမပြဖော်ပြနိုင်တဲ့အရာဆိုလို့ရှင် URL နဲ့ရနေပြီးတော့သူကပြန်ပြီးတော့ bay view ကိုရှာမလဲဆိုတာကိုဟို logical view name နဲ့ပြန်ရှာပေးနိုင်ပါတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့လက်တွေ့ဆန်းကြည့်အောင်ပေါ့
And in call general the maybe project go where general disaw ba no maybe project so we general saw like that okay you want simple project so general use me no okay oh general books sponsor name saw do ba u general jojo channel me general twa ya no and the name ya lo ya mvc 5 lo pi lai ya no through the 1.0 ပဲကျွန်တော်ပြီးလိုက်အောင်ဗျာပြီးလို့ရှိရင် group parents ရတော့ကျွန်တော် template ကျွန်တော်ရဲ့ဒီ books mvc template ကိုပဲကျွန်တော်သုံးမယ်ပေါ့နော်ဒါဆိုကျွန်တော် internet မရှိလေဘာမှမဖြစ်တော့ပါဘူးပေါ့နော် okay ဒီနေ့လေးမှာကျွန်တော်လုံးဆရာရှိတယ်ဗျာကျွန်တော် view ကိုပြဖို့အတွက်အဲကျွန်တော်တို့ template ဆိုတဲ့ folder လေးတစ်ခုကိုကျွန်တော်စောင့်မယ်တကယ်လို့ကကျွန်တော်ဒီ customize လုပ်ချင်တယ်အခုတော့ customize မပါသေးပါဘူးဗျအဲလုပ်ချင်တယ်ဆိုကျွန်တော် properties file တကို file တကိုကျွန်တော်ဆောင်မယ် applicationapplication application ပြရကို .properties အသူဆောင်မယ်ဗောနော် okay ပြီးလို့ရှင်ကျွန်တော်ဒီမှာအဲကျွန်တော်တို့ဒီ main class တကိုကျွန်တော်လုပ်မယ် package ကိုကျွန်တော်ဆောင်ရအောင် com.jvc mvc 5ဆိုအပြီးတော့သူတည်းမှာကျွန်တော် class တကိုထပ်ဆောင်မယ်ဗျclass name ya ro mvc 5 application and now jano main class tiku phit ma ba tu the ma jano main ho jano yee ya ma phit de bo no jano class tiku yee da bi bi di the ma main method tiku lo ne main method tiku jano the lai ba de pi lo shin spring application ne application ne run so bi lo ma jano mvc 5 application ho jano wa run ခိုင်းပါတော့ Okay ပြီးလို့ရှိရင်တော့ကျွန်တော်သူ့ကို Spring Boot ဆိုသုံးဖို့အတွက် SPI ရဲ့ Spring Boot application ဆိုရင်တော့ကျွန်တော်တက်ပေးလိုက်မယ်အဲ့ဒါဆိုကျွန်တော်ရဲ့ application က Spring Boot application တစ်ခုဖြစ်လာပါပြီပေါ့နော် Okay ဒါဖြင့်ကျွန်တော်ဒီမှာ template ဆင်မှာကျွန်တော်ဒီ home example ကိုကျွန်တော်အဲ HTML တစ်ခုကိုကျွန်တော်ရေးမယ်ဗျ home HTML Okay ဒီမှာဆိုရင်return type controller ဒီဘောင်းတရရှေ့လုံးကကြည့်ရပါတော့ MVC 5 လို့ပြောပြီးတော့မှဒီနေရာမှာ H1 ဆိုပြီးတော့မှအဲ controller return type ဆိုပြီးလဲရအောင်ဗျအဲ time view ကိုသုံးခြင်းလေဆိုလို့ရှင်ကျွန်တော် HTML မှာ time ရဲ့ namespace ထည့်ရပါမယ်time ရဲ့ name space ဆိုထည့်လိုက်ပါတော့ Okay ဒီမှာကျွန်တော် URL တွေကိုကျွန်တော်ထည့်ဖို့လိုတယ်ကURL ဒီမှာ align ဆိုပြီးကျွန်တော်ထည့်မှာ align ဆိုအဲဒီမှာတော့ကျွန်တော်တို့ရဲ့ဒီ test တွေကိုလုပ်ဖို့အတွက်အဲဒီ link လေးတွေထည့်ထားမှာပေါ့နော်AHIF sorryအဲဒီမှာတော့ကျွန်တော်တို့ဒါ string return ဆိုပြီးတော့ကျွန်တော်ပြန်လိုက်ပါတော့နောက်တစ်ခုကတော့ကျွန်တော် modern view return ဆိုပြီးတော့မှကျွန်တော်ပြန်မယ်ပြီးနောက်တစ်ခုကတော့ void return ဆိုပြီးပြန်ပါတော့ modern view modern view return ဆိုပြီးတော့ return type နဲ့ကျွန်တော်တို့ဒီပါ spring mvc web နေမှာဆိုလို့ကျွန်တော်သုံးလို့ရတာဒီ၃မျိုးဖြစ်နိုင်တယ်ပေါ့နော်modern view return ဆိုကျွန်တော်ပြလိုက်အောင် okay သူတို့ကျွန်တော်ဒီ link လေးတွေတော့ကျွန်တော် time tag ကိုအသုံးပြုသွားပါမယ်အ th ဆိုပြီးတော့မှာအကျွန်တော် href နေရာမှာကျွန်တော်ထားပါတော့ဗျဒီနေရာမှာကျွန်တော်က str ရဲ့ string ဆိုခေါ်ခိုင်းပါတော့အဲပြီးလို့ရှိရင်သူ့မှာလည်း th h oh sorry f နေရာမှာကျွန်တော်တို့link filter တွေမျိုး add sign နဲ့ပြရမယ်ဗျ modern view ပေါ့နော်အဲနောက်တစ်ခုကတော့ကျွန်တော်ဒီမှာ th href နေရာမှာကျွန်တော်တို့ဒီကောင်ကတော့ view id point ဆိုပြီးအဲဒီလိုမျိုး controller ကိုလှမ်းပြီးခေါ်လိုက်မယ်ပေါ့နော် visual နဲ့ကျွန်တော် link လာလိုက်မယ်အဲ့ဒါကိုကျွန်တော်ပြန်ပြီးတော့ပြန်ခေါ်ပြရအောင်ဖြစ်တယ်ဒါဆို controller တစ်ခုကိုကျွန်တော်တို့ရေးကြအောင် class ဆိုကြပါစို့ကျွန်တော်တို့ဒီမှာ IT UI return type controller
Okay, di ni ama general request mapping so bjo ma request mapping so ni ama general slash root ko jano pe me eh pi lo ma di ni ama so jaw ma so jano ba lo nai so lo jano pe bu lo la ga di kaung controller phit de so jano pyo pya bu lo lo de bo no okay da so jano home ko kore public string home so ko ni ama public void home a ni wa ga jaw da yi ဒီကောင်ချပါဗျာ return ဆိုပြီးတော့ဟုံးကိုပြန်ပေးမှာနော်အဲသူ့လိုကျွန်တော်get mapping လို့ပဲပေးခဲ့မိကြ get mapping ကျွန်တော်အဲအဲ့လိုပြောရခါမှာဘာလို့ဖော်မလဲဆိုလို့ရှိရင်ကျွန်တော်စီကိုဟိုဘာမှမပါဘဲနဲ့ဟို request လို့လာတဲ့ခါမှာပထမဆုံး default နေလာတဲ့ခါမှာဒီ home ဆိုတဲ့ page ကိုပြန်ပေးစင်ပါတယ်ဗောနော်အဲနောက်တစ်ခုကတော့ဗျာ ပါဗျာအဲစထရင်းရီတန်ပြန်နေမက်သက်ပါဗျာအဲစထရင်းရီတန်ဆိုပြလိုက်ပါတော့အဲသူရဲ့ get mapping ကိုလည်းကျွန်တော်တို့ကဘယ်လိုပြင်မလဲဆိုလို့ရှိရင်အဲကျွန်တော်ဒီကနေပြီးတော့စထရင်းနဲ့ခေါ်ရတာစထရင်းနဲ့ခေါ်ရအောင်မှာခေါ်စေချင်တယ်ဟုတ်ဆိုစထရင်းဆိုပြလိုက်အောင် And now the model and views of your and view return. Model and view return of the method to go to my GI by order. A model and view return of the method to go to any call resolution. Home nigger, model and views, the URL calling. Okay, I'll jump to my GI order. And as a dimension of the streams, my G generator. အဲသူ့ကိုလည်းကျွန်တော် get mapping နဲ့ပဲအဲဒါမှ get view post ပြတာရေးမကြည့်ပါဘူးဗျာတကယ်က return type ကပါလေဆိုတဲ့အချက်ကရေးကြည့်ပါတယ်ဗောနော်အဲဒါဆိုကျွန်တော် model and view ဆိုပြီးတော့မှာ mv ဒီ object တစ်ခုကိုကျွန်တော်ဒီမှာစောင့်မယ်ဗောနော်အဲသူ့ရဲ့ view name အနေနဲ့ကျွန်တော်တို့က mod model view ဆိုပြီးကျွန်တော်ပေးလိုက် return ဆိုတာ mv ဆိုပြီးလိုက် And now the cool guy, general purple, general team of white, so you know, white return, so general team method to cool you may, you are grab to name lamble solution, general the home, then I should white in it, I know. But Jan died in a spring second from method, general strings of general yard, general rescue, major, they will not turn up your habit, the swan bodies are general power. General di madama you MVC web application you down to the address and strings of return piano yare modern review return piano yare ပြီး လို့ ရှင် ကျွန်တော် တို့ void return piano yare အဲ့ဒီ ပြန် ကျွန်တော် custom object ကို ကျွန်တော် သုံး ပြီး return piano yare view name တွင် သူက ဒီ void နဲ့ တူတူ ပဲ လို့ လုပ်မှာ ပဲ အဲ့ တော့ ကျွန်တော် နောက် ကြတော့ မှ နောက် ကနေ ကျွန်တော် ဒီ data တွေ ပါတဲ့ အချိန် မှာ ကျွန်တော် ပြ ပြီး တော့ ကျွန်တော် ပြန် send ပေး ပါမှာ ပေါ့ နော် Viewers of Valima, Tamatari, a time to Shama Pit. General Dima, Spring MVC, Donakama, Spring Boost, and Spring MVC, Donakama, the viewers of Valima, the configuration at Kuma Loka, the Wau. And I meant to want to fall in the parade, General Time, you don't reach a far now. Not a Kojama, General T, not Kokko, the Jarama, General Customize, below is not the Valima. And Modern View, the Mabinari Kama, Model Views or Name, or General Jam, the Modern View, you name in a period, to the logical you name by. အဲ့နာမည်နဲ့သွားရှာမှာပါအဲ get mapping ရဲ့ void ဆိုပြီးကျွန်တော်ပြည့်ရတဲ့ဒီမှာ return တစ်ခုမှာ controller ကြီးမှာပြန်သွားပါဦးဒါမဲ့ controller ကြီးရောက်တဲ့အခါမှာသူကဒီ URL ကနေပြီးတော့အခြေခံပြီးတော့သူ့ရဲ့ view ကိုဒီ void ဆိုရင် void ဆိုတဲ့နာမည်နဲ့ယူရှိသလားဆိုပြီးသွားရှာပါလိမ့်မယ်โอเคအဲ့တော့ကျွန်တော်ဒီ view လေးတွေရေးထားအောင်ပါနော်ကျွန်တော်စမ်းတဲ့အခါမှာဒီ ပဲပြူဘယ်လို request line ပဲပြူသွားလိမ့်ဆိုတော့ကျွန်တော်ကြည့်နိုင်ရပါလားဆိုတော့ကျွန်တော်ရေးရမယ်ပြူက control n h html
အဲဒါဆိုကျွန်တော် string ရေးမယ်အဲဒီမှာတော့ type ရောကျွန်တော် string return str string return okay အဲဒီတိုင်းမှာပဲကျွန်တော်ဒီမှာကောင်းမှ true true ရေးဆောင်လို့ပါဘူး return ဘယ်လို return ပြန်ကောင်းမလဲဆိုတော့ဒီတော့မယ်ဆိုတော့ h1 နဲ့ string id return လို့ကျွန်တော်ရေးလိုက်အောင်အဲပြီးဒီ string ဆိုပဲကျွန်တော် copy ကူးပြီးသွားပါတော့မယ်ဗျကျွန်တော်ဒီမှာ time new ရွာလည်းမလိုပါဘူး void အဲဒါဆိုကျွန်တော်ဒီမှာ void return လို့ အဲ့ပြီးကျွန်တော်ကော်ပီကူးပြီးတော့ဒီကောင်လေးပိုက်အဲ့ပြီးကျွန်တော်ကော်ပီပဲကူးပြီးသွားပါမယ်ဗျပြီးတော့မှကျွန်တော်မော်ဒယ်ယူဇာဒီကောင်တော့မော်ဒယ်အင်ဒီရီတန်ပါနော်ပြီးတော့အမှုဒီရောမော်ဒယ်အင်ယူရီတန်ဆိုကျွန်တော်ပေးလိုက်အိုကေဒါဆိုကျွန်တော်စမ်းကြည့်လို့ရအောင်စမ်းကြည့်လို့ရပါပြီကျွန်တော်စမ်းကြည့်ကြအောင် ကျွန်တော်ဒီမှာ browser လေးကနေ test လုပ်ကြအောင် localhost 839839 နဲ့ကျွန်တော်တို့ဒီမှာ test လုပ်ကြည့်မှာအဲ string return ဆိုတဲ့ကောင်ကျွန်တော်ကြည့်လို့ရှိရင်အော် strings are more than you return ပြန်နေကျွန်တော်မှားသွားပြီလားမသိဘူးအော်ဟုတ်တယ်ဗျဒီကောင် point return ပြန်နေ copy ကူးလို့မြောင်းသွားတယ် string return ကဒီကော string ပဲပြရမှာပေါ့နော် string ဆိုထားရအောင်ကျွန်တော်လည်းလွဲသွားပါတယ်ပေါ့နော်ကျွန်တော်ဒီ copy ကူးပြီးတော့အပေး view မှာပါဘူး update လုပ်မှာကျွန်တော်မသိဘူးပြန် string မှာဆို string ပေါ့နော် modern view မှာဆိုရင် modern view okay အဲ့ဒါဆိုကျွန်တော်တို့ဒီပြန်စကြည့်အောင်ဗျ string return ဆိုလို့ရှိရင်သူ string ဆိုပြန်နေဟာကိုဖြစ်ပါလိမ့်မယ်ပေါ့နော်အဲ့ပြီးလို့ရှိရင်ကျွန်တော် modern view ဆိုလို့ရှိရင် modern view return ဆိုပြန်နေပါတယ်အဲ့ void return ဆိုတာတော့ void return မှာ void return မှာ string ဖြစ်နေတယ်ရ Okay ဒီ void ကိုပြန်ကြည့်မယ်ဆိုရင် void return ဖြစ်တယ်ဆိုတော့ကျွန်တော်ထည့်ပါလိမ့်မယ်ပေါ့နော်အဲဒီကတော့ဒီနေရာမှာကျွန်တော်တို့ဘာကိုလေ့လာနိုင်တယ်ဆိုလို့ရှိရင်ကျွန်တော် controller method လေးရဲ့ return type ဆိုတာက view name ကိုဘယ်လိုရှာမလဲဆိုတဲ့ hint ကိုပြန်ပေးနိုင်တဲ့ အရာတစ်ခုခုဖြစ်ဖို့လိုတယ်ဆိုတာကိုသိဖို့လိုပါတယ်ဒီ controller လေးကိုလုံးဆောင်ပြီးတဲ့အချိန်မှာရလာတဲ့ return ပုံမှန်မူတည်ပြီးတော့ return ရမလားမရဘူးလားပေါ့နော်အဲ့ပုံမှန်မူတည်ပြီးတော့အဲ logical view name ကိုသုံးပြပြီးတော့ spring framework ကနေပြီးတော့ view ကိုရှာဖွေပြီးတော့ကျွန်တော်တို့ပြန်ပြပေးတယ်ဆိုတာကိုအဲ့ဒီသင်ခန်းစာနဲ့သိရှိနိုင်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဂျီဒီစီကနေနေဖြစ်ပါတယ်